จ้ามิวบุเนี่ยหลุเวตะชาเปยเลยคณะคณะเลิกตัวเลิกบุอ่ะนี่ดีอยู่อย่างตรงนี้คือตะชาเลิกเลิกเองน่ะผมมามิสเลยตายเลิกเองน่ะชอบติดตาเออมะนี่ญาเหรอ53แล้วเลิกเลยครับโอเคครับเช่มาบ่โหว่าย้ายตรงอ่ะอัตมะ30ก็อะกูอ่ะ40ขึ้นไปเลยสวยเช่มีเออเอออย่างน้องก็จอญาย้ายตรงก็เงยได้อายุโตตะละละเนี่ยอะคือก็ไอ้ตัวမျိုးนี้เปลี่ยนลงสู้ยีจีนเนี่ยกว่าก็ถ้าตะเกเลยไม่ชอบตื่นอูเลยไม่ชอบตื่นสู้อ่ะตัวญาไล่กันมาหลูမျိုး40จอ50นานี่บดุก็มอเรชูช่องมาเลยทีมากูจอမျိုးผู้เลยเปียๆจอမျိုးผู้เยง่ายอยู่นี่น้องขอช่องมุโลล่ะง่ายอยู่นี่ล่ะบ่ป่าวว่าแท้เยดิโลบาเวดิหลูอไตวายเนี่ยอกลอมันตะลีอ่ะมัดแทกูฉิดลุခင်လို့ဒီလိုပဲမိတ်ဆွေတွေဒီလိုချစ်ချစ်ခင်ခင်နဲ့အလုပ်လုပ်ကြတာတခုပါပဲဘဝကတော့အဆင်ပြေတယ်လို့အကောင်းဆုံးဖြစ်အောင်တော့ကြိုးစားပြီးအားတင်းနေရတာပေါ့ဟုတ်တက်လဲကြီးလာပြီဆိုအနှစ်30လောက်တည့်ရမှမနာပဲအလုပ်လုပ်ခဲ့ရဆိုအခုနားစင်တော့ဗောနော်အေးစီစီပဲဟိုဒေါသဒေါသဘာမှမဖြစ်ပဲနဲ့ပုံမှန်လေးအေးစေးပဲဘဝကိုဖျက်ဆီးခြင်းလေဝိတ်တွေဘာတွေမကြည့်ရတော့မဟုတ်ဘောတက်ကလည်းသူများလည်းမတူလေနှလုံးလည်းခွဲထားဆိုအခုလည်းဒီကျမရေကိုအရန်ကြီးစိုက်နေရလေဘင်းကအကျိတ်ကဒီလွန်ခဲ့တဲ့3နှစ်ကဒီလေဘင်းမှာတစ်ဖက်ခွဲထားပြီးဒီနောက်တစ်ဖက်မှာအခုအကျိတ်နှလုံးထပ်ထွက်တယ်ပြီးတော့ဘိုက်ထဲမှာလည်းအလိုအလုံးကျိတ်ထပ်ဖြစ်နေတဲ့အတွက်ဆေးတွေအရန်တောက်နေရအဲ့ဆေးတွေကအသေးကိုစစ်စစ်ပေးနေရဆေးမှာကိုသူ့ရဲ့ဟိုအညွှန်းမာကိုပါအသေးရုပ်ထိခိုက်တက်တယ်ဆိုတဲ့ဥစ္စာအဲ့တော့အသေးကိုလည်းဆင်းဆေးကိုလည်းတောင့်ရင်လည်းဂယူးဆိုင်နေရအရန်ဝိတ်လျှော့လို့လည်းမဖြစ်ဘူးဖြစ်ငယ်တဲ့အရွယ်ကတော့ချလို့ရပါတယ်အစားမစားပဲလဲကိုနေခဲ့တာပဲလေ့ကျင့်ခန်းလုပ်ပြီးလဲနေခဲ့တာပဲနှီးပေါင်းစုံဟိုနေခဲ့ဘူးတော့ပဲအလုပ်တွေအရန်ပြင်းမှန်းလာတဲ့အခါမစားနိုင်ဖြစ်လဲဒီလိုပဲနေခဲ့ဒါပေမဲ့အသက်ကြီးလာတဲ့အခါမှာကျန်းမာရေးကိုအရန်ဂယူးဆိုင်ရတာပေါ့နော်လူတိုင်းလူတိုင်းကဒီလိုပါပဲမင်းသမီးဆိုတော့ဝေဖန်တာလည်းရှိရဲ့မကောင်းတာလည်းရှိရဲ့ဟိုအမြဲတမ်းပြောနေကြစကားလိုပဲချစ်ရင်တော့ချစ်တဲ့စကားလိမ်မာတဲ့စကားချီးကျူးစကားကောင်းသောစကားတွေကိုပဲဆုံးမစကားတွေပြောမှာပေါ့မချစ်ဘူးမလိုလားလို့ဆိုတော့လည်းမကောင်းတဲ့သတင်းတွေပို့ပို့ပြီးပြောကြတာပေါ့ဒါပါပဲနှစ်မျိုးပဲရှိတာမင်းသမီးတိုင်းကတော့ကောလာဟလာနဲ့တော့ဒီလိုပါပဲကြုံရတာပဲလေဘာမှတော့အပြောင်းလဲမရှိတော့ပါဘူးသူကအသက်ကြီးအေးဆေးဆေးပဲနေတော့ဟုတ်အလုပ်တွေအရင်တအားလဲဟိုအရင်တော့လို့မလုပ်တော့ဘူးဗောနော်အရင်တော့ငွေတုံးကတော့ငွေကကိုနောက်လိုက်တယ်ဆိုအလုပ်ကိုတအားပြင်ပြင်ပတ်မှန်ဒီပတ်စံရတယ်ဆိုတော့စိတ်နဲ့လိုပဲရှာခဲ့တယ်လုပ်ခဲ့တယ်ပြင်ပန်းခံနိုင်ခဲ့တယ်ပေါ့အခုအချိန်တန်တော့လည်းနားမယ်အချိန်ကျတော့လည်းနားတယ်နော်ပေါ့ဟုတ်ပါပဲလူတိုင်းကဘလူကပျော်မှာလဲမေးကြည့်ပါလားကိုကိုကိုလည်းမေးကြည့်လေပျော်လားလို့ပျော်ပျော်မပျော်ပျော်အားလုံးကလူရယ်လို့ဖြစ်လာရင်ဘဝတစ်ခုအကောင်းဆုံးကြော်ဖြတ်ရတဲ့ရက်တည်ရတာပဲ New Year ဒီမှာဟိုမိတ်ဆွေတွေတငယ်ချင်းတွေနဲ့ပဲဒီမှာပဲအေးစစ်စစ်တက်ကူကတော့ဒီ2018မှာကြုံခဲ့ရတဲ့ပြဿနာတွေစိတ်ညစ်ခဲ့ရတာတွေမကောင်းတဲ့ဥစ္စာတွေအကုန်လုံးကိုမေ့ထားလိုက်ထားလဲထားခဲ့ပါလို့2019မှာစိတ်သက်လူသင်နဲ့ကျန်းမာချမ်းသာပြီးအရာရာအားလုံးပြည့်စုံကြပါစေလို့ထက်နဲ့အတူအားလုံးဆုတောင်းပေးရကိုကိုကိုလည်းဆုတောင်း